โอเคมิงลาบาจนดีนี้แอนบาวซี่ลงไปเจนเนี่ยปิซีเนี่ยก็จนช่างเนี่ยทุบแกเบซิงกาวบ่เบซิงกาวก็ปกติสุดฤทธิ์เนาะจนเบซิงกาวนี่ก็ปกติยีไปถั่วล่ะบ่แต่ใบแม้ยีผู้ยีเสร็จทาได้ไอ้นี่ด้วยส่วนเนาะดีโลเบซิงกาวก็ไม่ผิดนี่ตรงเด่นเลยบ่เนาะดีเบซิงกาวก็ปกติเบซิงกาวนี่เนี่ยเราไม่ถูกอเส้นหมิ่นตินทาได้เบซิงกาวบ่ตัวมาสูบฤทธิ์ตาสูบฤทธิ์จนดีตุ๊ดแท้มาบาเลยบาเลยเสร็จจีอ่ะเนาะตุ๊ดแท้มาสูบฤทธิ์จนดีเวทดงนี่บาเลยเวทดงนี่ก็เป็นเนี่ยมาดงน่ะเลยสูบจนดีไปกูออกกันนี่ก็เปลี่ยนซ้วยชะในเนี่ยมาดงน่ะเนาะตัวบาเปียวสูบจนซ้วยดีก็สูบดาสูบดีอบอมาสูบมาคลุชิเยปี้ตัวฤทธิ์ดีมาชีเลยจนปลุกชิ้นเนี่ยคํามาดงในหาမျိုးนี่เนาะจนเปลี่ยนแท้ใหม่สูบကျန်ထည့်ရတယ်သူကတ်နေအောင်ကြာလို့ရှိရင်သူကဒီအောက်ကနေဝိတ်တုံးဒီဝိတ်တုံးလေးနဲ့ဆွဲထားတာပြေနော်ပြီးတော့လို့ရှိရင်သူအောက်ကတော့ပိုက်သုံးပိုက်ထွက်မယ်အာဒီပိုက်တစ်ပိုက်ကကြာတော့ကျွန်တော်တို့ဒီရိုးရိုးရေပေါ့နောက်ပိုက်နောက်ပိုက်ကကြာတော့ကျွန်တော်ရေဘူးရေလေးဆက်နေအတွဲသုံးရတယ်ပိုက်နော်ဒါပိုက်သုံးချောင်းထွက်မယ်ဘေးစင်ကရှောင်းနေရထုတ်ထားတယ်လုံးဝဒီတစ်ခုလုံးဒီလုံးဝ steel body တုံးထားတယ်ပြေနော်နောက်တစ်ခုကဒီမှာဆိုရင်ရှေ့မှာဆိုလို့ရှိရင်ဒီမှာကြည့်ကြည့်ပါကျေးဇူးကြီးပါပုံစံမျိုးတုံးလို့ရတယ်ဒီ adjust လုပ်လို့ရတယ်ဒီဘေးစင်ရဲ့ကောင်းကကျော်စေပုံစံမျိုး adjust လုပ်လို့ရတယ်လုံးဝဒီဘေးစင်ကောင်းအောင်မှာလုံးဝရှည်ပေါ့နော်ရေရှည်တုံးခြင်းနဲ့ပြီးရင်ကျွန်တော် auto pressure ပဲနဲ့တွန်းနဲ့ down လည်းခန့်နိုင်တယ်ရေရှည်လည်းတုံးခြင်းနဲ့အဆင်ပြေပြေလက်တုံးနိုင်တယ်ဆိုလို့ရှိရင်တော့ကျွန်တော် Xiaomi ရထုတ်တဲ့တကယ်မှဒီတုံးလို့ရတဲ့ဘေးစင်ကောင်းလေးပါဒါဆိုလို့ရှိရင်ဒီဘေးစင်ကောင်းလေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့တေကူမြန်မာ2 emission လीတကုံမြမဆက်ပစ္စည်းရောင်းစင်တာအမှတ်24စီမကြည်ကြည်လန်ကျောင်းလမ်းနဲ့ပြည်တန်းကြဆန်းကျောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့3988444 48ကိုပေးရမရှိဆက်တွေ့ဝေယူနိုင်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်